မြန်မာလူငယ်ထက်ဝက်လောက်ဟာအလေရန်ပညာကိုတောင်ပြီးအောင်မသိနိုင်ပဲတင့်တင့်ကောင်းမွန်တဲ့အလုပ်ကံရဖို့အလားလာလဲနေပါနေတယ်လို့အာရှဖွံ့ဖြိုးရေးဘဏ်ကထုတ်ပြန်ကြေညာလိုက်ပါတယ်ဥပိုင်စုကတင်ပြပို့ထားပါရှင်မြန်မာနိုင်ငံမှာလုပ်ငန်းဝင်ဝင်ရောက်လာတဲ့လူငယ်အများပြားဟာပညာရေးချင်းနဲ့ကျွမ်းကျင်မှုနိုင်ပါပြီးစီးပွားရေးတိုးတက်ဖို့အတွက်တဘာဝအရေးမြစ်တွေကိုအလုံးမင်းမီခိုနေရ
Almost one in four youth who finish primary are not. ကျောင်းအစီအကိုခွဲခြားစိတ်ပြတုံးသက်ချက်တွေအရအထက်တန်းပညာရေးကဖြတ်တန်းမှုခက်ခဲတဲ့အဆင့်ဖြစ်နေပါတယ်။လူငယ်တွေရဲ့ထောက်ဝက်လောင်းနဲ့ဆင်းရဲနန်းပါးသူတွေရဲ့သုံးပုံနှစ်ပုံလောက်ဟာအလဲတန်းပညာရေးကိုတော့ပြီးအောင်မသင်နိုင်ကြပါဘူး။မြန်မာနိုင်ငံရဲ့အလုပ်ကိုင်စုစုပေါင်းရဲ့60ရာခိုင်နှုန်းကျော်ဟာစိုက်ပျိုးရေးကဏ္ဍကဖြစ်တယ်လို့လည်းအစီရင်ခံစာမှာဖော်ပြထားပါတယ်။
ထားအတွက်အစိုးရရဲ့ရင်းနှီးမြှုပ်နှံမှုဟာ GDP ရဲ့ဒသမ8ရာခိုင်နှုန်းလောက်ပဲရှိပြီးတော့အာရှစံနှုန်းအော့အများကြီးရောက်နေခဲ့တာပါ2013ခုနှစ်အထိမှာတော့3ဆကျော်တိုးမြင့်ခဲ့ပေမဲ့ GDP ရဲ့200ခိုင်နှုန်းလောက်ပဲရှိနေပါသေးတယ်လူကြီးအားလုံးရဲ့လေးဘုံတစ်ဘုံကျော်ဆင်းရဲနွမ်းပါမှုမြင်းကြောင်းအောင်မှရှိနေတဲ့မြန်မာကိုလူသားဖွံ့ဖြိုးမှုအညွန်းကိန်းအရအနှိမ်ဆုံး38နိုင်ငံမြောက်အဖြစ်ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ်ကပြီးခဲ့တဲ့နှစ်ကသတ်မှတ်ထားပါတယ်ခင်ဗျာကျွန်တော်ပိုင်ဆိုးပါ